ဒီမှာနိုင်ငံမှာစစ်အာဏာသိမ်းမှုဖြစ်ပွားပြီးနောက်ဒီယာနာသိမ်းမှုကိုစန့်ကျင်တဲ့နိုင်ငံတော်ဝန်ကဆန္ဒပြသူတွေကိုစစ်သားနဲ့ရဲပေါင်နဲ့လုံခြုံရေးတပ်ဖွဲ့တွေကအကြမ်းဖက်နိုင်မှုတွေပြုလုပ်ခဲ့ပါတယ်။ အဓိကတာနှိမ်နင်းမှုတွေပြုလုပ်ခဲ့ရမှာဒီကတဲ့ရန်ရသူတွေကိုစေကူသကူညီပေးနေတဲ့ Pride အဖွဲ့တွေပါပါဝင်ခဲ့ပါတယ်။ ဒေါက်တာ ခွန်းကလူမှုကယ်ဆယ်ရေး Pride အသင်းတစ်ခုကိုပူးစည်းလှုပ်ဆောင်နေတဲ့သူပါ။Pride လူငယ်တွေနဲ့အတူဖြားနာသူလူနာတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေကိုအခမဲ့စေကူသမှုတွေပေးနေတာပါ။သူနဲ့သူ့အသင်းသားတွေဟာစစ်တပ်ရဲ့ဖမ်းဆီးနှောက်ယှက်မှုတွေကိုမကြာခဏကြုံတွေ့ကြရပါတယ်။ ပုံမှန်အားဖြင့်တော့မကြာခဏပေါ့ဖြစ်လေရှိပါတယ်။တလမှာကျွန်တော်တို့မကြုံဘူးဆိုတော့နှစ်ကြိမ်သုံးကြိမ်ကတော့အနည်းဆုံးကြုံနေရတာဖြစ်ပါတယ်။အဲ့တော့အခုနောက်ပိုင်းတော့ပူဆိုးလာတယ်လို့ယူဆပါတယ်။အဲ့တော့အခုကာလာကြီးမှာဆိုလဲတော်တော်လေးကိုဒုက္ခရောက်တယ်။ညမထွက်ရအမိန့်ရဲ့နောက်ပိုင်းဒီမှာတကယ်လူနာတွေရဲ့လူအပ်ချက်ကအရေးပေါ်လူအပ်နေတဲ့အတိုင်းတာပေါ်မှာကျွန်တော်တို့အဖွဲ့
မလွတ်လာသေးတဲ့ကလေးတွေလည်းရှိတယ်။ခေါင်းစဉ်အမျိုးမျိုးအမှုမျိုးမျိုးနဲ့ကျွန်တော်တို့တက်ခံပြီးတော့ဖန်ခံထားတာတွေလည်းရှိတယ်။ရှုပ်လွတ်လာတယ်။လွတ်လာပြီးတော့မှပဲစိတ်တရားရနေတဲ့ကလေးလည်းရှိတယ်။ကျွန်တော်လည်းငါတို့ ambulance provider သမားဆိုပြီးလွတ်ချင်နိုင်လောက်တာတော့မဟုတ်ခဲ့ဘူးအပြန်လေးမှာနည်းနည်းလေးအချိန်နောက်ကျသွားနေခဲ့တာလူနာရဲ့အသက်သေရှင်ရေးပုံမှာမူတည်ပြီးနောက်ကျသွားတဲ့အနေအထားမျိုးပေါ့လေအာကျွန်တော်တို့ပြန်လာမှာတားပြီးတော့စတားအင်အားအလောက်ရှိမယ်15ရောက်ရောက်20လောက်တော့ရှိမယ်အဲ့လိုဟာမျိုးတွေကျွန်တော်တို့ကိုတားတယ်လူနာမပါဘူးဆိုတော့ဖွင့်မရတဲ့တကားတော့ပို့စုပတ်ဆက်ကန်ကြောက်ပြီးတော့ဖွင့်တယ်ဖွင့်ပြီးရတဲ့အဲ့တော့မင်းစင်စန်းဆိုပြီးတော့ကျွန်တော်ဆဲကြီးတိုက်ထားတာရေတော့အထက်မှာပြောလို့တော့ပေါ့ပို့စုပတ်ဆက်ဆဲပါတယ်အာသူတို့လည်းတော်တော်လေးကိုမူးနေခဲ့တာတွေ့ရတယ်။ခေါင်းဆောင်ဆိုတဲ့ပုံကိုလည်းတော်တော်မူးနေတာကိုကျွန်တော်တွေ့ရပါတယ်။ဆိုတော့မင်းမဲစင်းခဲ့ဇန်းဆိုပြီးတော့ကျွန်တော်ပါသမျှမင်းမှာဟိုမှာ license ကတ်ဘာညာအဲ့လိုမျိုးပေါ့နော်။ပြီးတော့ဘဲအသင်းဖွဲ့ရဲ့ဘဲအခုလက်ရှိအနေထားမှာဘဲအာနာပိုင်းရဲ့ထောက်ခံချက်ပါလဲဆိုတာလေကျွန်တော်တို့အတင်းအာရမကျွန်တော်ဆိုခေါင်းကိုတနက်နဲ့ချိန်ထားတာမျိုးချားကလေးတွေဆိုရင်ကြည်စံအလုံးဝထည့်ပြီးတော့မှမောင်းတင်ပြီးတော့ကျွန်တော်ကလေးရင်နာမှာဟောလက်တထွာတမိုက်အလုံးမှာပဲတနက်တီချိန်ထားပြီးတော့မှအဲ့လိုမျိုးဘယ်ကောင်းမှမလှုပ်နဲ့ပေါ့ဆိုတာမျိုးတွေနောက်ကန်နေကြောက်တယ်ပေါ့ကျွန်တော်ဆိုနည်းနည်းတော့ဖြစ်သွားတာမျိုးအဲ့လိုမျိုးရှိဒါပေမဲ့လည်းကျွန်တော်တို့တနိုင်စုံအောက်ကျခံပြီးတော့မှတောင်းပန်ခဲ့တယ်အမှန်တကယ်လည်းကျွန်တော်တို့စစ်မှန်စွာအလုပ်လုပ်တဲ့အတွက်လည်းအိုင်းနေညာတော့တကယ်ကိုတေးပြီးလို့တတ်မှတ်ထားတဲ့အချိန်တစ်ခုမှကျွန်တော်တို့ခံကောင်းစွာနဲ့လွတ်မြောက်လာဖြစ်ပါတယ်ဒေါက်တာခွန်းဟာပရိုက်တာဆရာဝန်ဖြစ်အခမဲ့ဈေးကူတမှုတွေကိုလည်းလှုပ်ဆောင်နေပါတယ်ဒီအတွက်သူဟာစစ်တပ်ကိုစန့်ကျင်တဲ့သူတွေကိုတရားစွဲလို့ရှိရဲ့ရာသတ္တကြီးဥပဒေပုံမှန်905နဲ့တရားစွဲတာကိုလည်းခံထားရပါတယ်။ကျွန်တော်တို့ဟာဗလိုက်ချင်းမရှိဘဲနဲ့တွားရောက်ကူညီကယ်ဆယ်တဲ့အပေါ်မှာကျွန်တော်ကိုမြေပြင်ခွဲစိတ်ကုသမှုနဲ့ရောဟာလားလူလူစုပေါင်းအောင်ကြောက်အောင်လုပ်တယ်ဆိုတဲ့အမှုရောစီဒီအန်အမှုရောစသဖြင့်အမှုတွေတော်တော်များများနဲ့သူတို့ပြောချင်တဲ့ခေါင်းစဉ်အမျိုးမျိုးနဲ့တော့ပြောပြီးတော့ကျွန်တော်တော့ကြေညာကြတယ်လို့ရှိပါတယ်။သို့တော့အခုချိန်မှာအမှုတွေအဖွင့်ခံထားရတာကတက္ကနာဆိုပေမဲ့ကျွန်တော်တို့မှမဟုတ်ပါဘူးဘယ်ပရိဒသမားမဆိုကျွန်တော်တို့ကအကြောက်တရားနဲ့အလန့်တရားနဲ့ကြောက်လန့်ခြင်းတရားနဲ့လှုပ်ဆောင်နေကြရတာပဲလူငယ်ပရိဒသမားကိုလင်းကိုကတော့ဆရာနာသိမ့်မှုနဲ့ကိုဗစ်ကာလတွေမတိုင်ခင်ကတည်းကပရိဒအလုပ်ကိုဒီဇိုင်းမမက်လုပ်ကန်ခဲ့တဲ့သူပါအခုတော့သူ့ရဲ့ပရိဒအလုပ်တွေဟာသူ့အတွက်အန္တရာယ်ဖြစ်လာစေခဲ့ပါပြီစကားပြောမှုအချိန်တော်မရကျွန်တော်တို့လာကူညီတာပါလို့တခွန်မပြောရသေးတယ်ကျွန်တော်တို့စားပြီးတော့တနက်တင်နေထူပဲရိုက်တယ်ကားပေါ်နဲ့ဆွဲချတယ်မင်းတို့ကောင်နဲ့စင်းမင်းတို့ကောင်နဲ့ဘာလုပ်နေတာလဲကားပေါ်မင်းတို့အကျန်းဖတ်တယ်လားဆိုပြီးတော့ဆွဲချတယ်ကားပေါ်နဲ့အရှိမကျွန်တော်တို့၃ယောက်လိုက်လာကျွန်တော်ကရင်မောင်းနေရနေပါတယ်အရှိကတယောက်ကလုံးဝဟိုသူတို့ကြည့်ရတဲ့ပုံစံဘာသာရေးအစွဲပေါ့အရှိကတယောက်ကသူကလားပေါ့လုံးဝကလားရုပ်ပေါက်တယ်ဟာဟိုရဟိုမှာကလားဆိုပြီးတော့သူ့ကိုစသူ့ကိုလည်းဆွဲချတယ်သူ့ကိုကြတော့လမ်းမှာဝင်းရမောက်ထားတယ်ကောင်းပေါ်လက်တင်ပြီးတော့ဝိုင်းကန်ကြတယ်အဲ့ရလူတွေကတနက်တင်နေနဲ့လဲဝိုင်းရိုက်တယ်ကျွန်တော်တို့ဒူးထောက်ခိုင်းထားတယ်ဒူးထောက်ပြီးကားဘေးနားမှာရှိတဲ့9ယောက်လုံးကိုဒူးထောက်ခိုင်းထားဒူးထောက်ပြီးတော့ဖနက်တင်နဲ့ကန်တယ်ပြီးတော့ဆေးပစ္စည်းတွေကိုအကုန်လုံးကိုပစ်ချတယ်မွှားစာကျဲတယ်တခုပြီးတခုပောက်ခွေရတွေပြောပြီးတော့ရိုက်တယ်ကန်တယ်တော်တော်ကြလဲကြောအချုပ်ကားတစည်းပေါ်တင်သွားတယ်ကျွန်တော်တို့တင်သွားပြီးတော့ကျွန်တော်တို့ကြတော့အနောက်ကအမ်ဘူလက်ဂျီကိုမောင်းခိုင်းတယ်မင်းဟာကားကိုမောင်းမင်းပြည့်ရင်မင်းကိုပြစ်တတ်မယ်ဆိုပြီးတော့ထောက်လျှောက်ကျွန်တော်တို့ကတ်ပြီးတော့စခန်းထဲထိရောက်သွားတယ်စခန်းထဲထိရောက်သွားကျွန်တော်တို့လက်ထိပ်တွေခတ်တယ်
ခတ်ပြီးတော့အချုပ်တဲထည့်တာဘာမှမမေးမမြန်အောင်ဖမ်းဆီးခံရပြီးတဲ့နောက်သူ့ကိုစစ်ကြောရေးကိုပို့ဆောင်ခံခဲ့ရပါတယ်စစ်ကြောရေးမှာပြင်းထန်တဲ့နှိပ်စက်မေးမြန်းမှုတွေကိုခံရပြီးတဲ့နောက်မှာ၅ရက်ခန့်အကြာမှာသူပြန်လွတ်လာခဲ့ပါတယ်ခုံလေးတစ်ခုမှထိုင်ခိုင်းတယ်ခုံလေးတစ်ခုထိုင်ခိုင်းပြီးတော့သူတို့ကဟိုလက်နက်လို့ထင်ရတဲ့အရာတွေအချွန်ဝါတွေနဲ့ကိုရင်မကိုမင်းကိုထိုးလိုက်မယ်မှန်မှန်ပြောမင်းဘယ်သူနဲ့ပတ်သက်တာလဲအကျန်းဖက်တွေနဲ့ပတ်သက်တယ်လို့ဘောက်ခွေရတွေကြီးပဲတခုမှမှန်ကန်တဲ့အရာတွေမရှိဘူးသူတို့ပြောသွားတယ်ဒါကပြီးတော့ကျွန်တော်ဒီကြောကုန်းတွေကိုထုတ်တယ်ကြောကုန်းတွေရင်မတ်တွေကိုထုတ်တယ်ခေါင်းတွေကိုရိုက်တယ်တော်တော်ပြင်းပြင်းထန်ထန်ရိုက်တာမခံမရက်နိုင်အောင်ရိုက်တာနှစ်နာရီကျော်ကြာတော့အောင်ရိုက်တယ်မင်းမြန်ပြီးတော့အချိန်မြင့်ရှိတဲ့ဇာတ်ကားတွေမိတယ်မဆိုင်တဲ့အရာတွေကြီးပဲမိသွားတယ်ဖြစ်စဉ်အရာတခုမှမပြောဘဲနဲ့ရိုက်ခဲ့တယ်ကျကြောကြီးထဲမှာရောက်လာတဲ့လူတွေကလည်းပရိုက်တာသမားတွေများတယ်ပရိုက်တာသမားအများစုရောက်တယ်ထဲမှာတော်တော်လေးရိုက်တယ်ပရိုက်တာသမားကိုဆိုပို့ပြီးတော့ဦးစားပေးပြီးရိုက်တယ်ကြီးစံထိတဲ့လူနာတွေနဲ့ပတ်သက်ပြီးတော့ပြည်သူတွေကူညီတဲ့လူတွေဆိုပို့ပြီးတော့ရိုက်တယ်ထဲမှာပရိုက်တာလောက်ရမှာလူတိများထင်ရှားတဲ့ပရိုက်တာခေါင်းဆောင်ဒေါက်တာမြောင်လည်းစစ်တပ်ရဲ့ဗန်စီထောင်ချမှုကိုခံထားရပါတယ်ဒါ့အပြင်ကိုဗစ်ကာလအတွင်းကယ်ဆယ်ကူတာမှုတွေပေးနေတဲ့ပရိုက်တာဆရာဝန်တွေလည်းဖန်ဆီးခံခဲ့ရပါတယ်လူငယ်တွေလားကလည်းပရိုက်တာလုတ်ကင်သူလူငယ်တူဖန်ဆီးခံရပြီးစစ်ကြောရေးမှာအသက်ဆုံးရှုံးခဲ့ရပါတယ်။ဒါကြောင့်ပရိုက်တာလုတ်ကင်သူအချို့ဟာဖန်ဆီးမခံရစေဖို့သူတို့ရဲ့အလုပ်တွေကိုလှုပ်ဝက်စွာလုတ်ကင်နေကြရပါတယ်။ကိုဗစ်ကာလတယ်လီဖုန်းနဲ့ကျန်းမာရေးကုသမှုတွေပေးနေတဲ့တယ်လီကျန်းမာပရိုက်တာအဖွဲ့ကအဖွဲ့ဝင်တဦးနဲ့ဒိုအသံကမေးမြန်းခဲ့ပါတယ်။13,000 လောက်ကျွန်တော်တာမွေပါဆရာဝန်နှစ်ယောက်ကိုထောင်ဖန်းတယ်ပေါ့လေ။လူနာရအောင်ဆောင်ပြီးတော့အသွင်ဒီဒီပန်းနေပုံနဲ့စာဖြစ်လာတယ်။အဲ့နောက်ပိုင်းမှာကျွန်တော်တို့လည်းလုံးရတာအမတန်စိုးရိမ်နေပေါ့။မြေပြင်မှာတကယ်ဆင်းပြီးတော့လုံနေရတယ်ဘယ်လိုနေမလဲပေါ့။အဲ့တော့ကျွန်တော်တို့ကဟိုတော်တော်ကြီးကိုစမပြေဘူးလောက်အောင်ကန်ရတာ။စိုးတစ်ထည့်နေကျွန်တော်လုံနေရတာပေါ့။လူနာရီကလည်းအရင်ရေးကြည့်နေတဲ့အချိန်။အဲ့အချိန်မှာတော့ကျွန်တော်ဖုန်းနဲ့နေပြီးတော့ဒီချင်းချောက်တာပါညာကျွန်တော်တို့နှစ်ခါတော့ပေါ့နော်။နှစ်ခါတော့ကျွန်တော်တို့ဒီဖုန်းတွေဝင်နေ။ဒီအလုပ်တွေဟိုနိုင်ငံကြီးအကြောင်းခုတုံးဒီဟာခုတုံးလုပ်ပြီးနိုင်ငံကြီးလုံနေတာလားပေါ့လေ။မငြိမ်မသက်ဖြစ်အောင်လူတွေကိုတွေးချိုးနေတာပေါ့နော်မလုံနဲ့ပေါ့ဒါမျိုးတွေပေါ့လေအဲ့လိုမျိုးတွေကျွန်တော်နှစ်ချိန်လောက်ရှိကျွန်တော်စီဖုံးလာပြီလွတ်မျိုးပါအဲ့လိုမျိုးချင်းချောက်တယ်ကျွန်တော်တို့တွေ့ရတယ်ကြားရတယ်ပေါ့ကျွန်တော်နားနေပြီကျွန်တော်ဆိုဘာမှစိတ်မချရတဲ့အနေထားပဲအကုန်လုံးအားလုံးလေကျွန်တော်တယောက်ရယ်ပေါ့ကျွန်တော်တနိုင်ငံလုံးစိတ်မချရတဲ့အနေထားဖြစ်နေတာပေါ့ဒေသကြီးလုပ်တယ်ပေါ့ကျွန်တော်လုပ်တာဒီလောက်ပါပဲအဲ့ဒါကိုအနေရကင်းဆုံးပုံမှန်ပြီးလုပ်လို့ပေါ့ဒါကိုကျွန်တော်စဉ်းစားပြီးသွားနေတာပေါ့လက်ရှိမှာဖန်ဆီးထိန်းသိမ်းခံရတဲ့ပရိုက်တာသမားတွေရှိနေပြီးအချို့ဟာအကျဉ်းတောင်တွေထဲမှာရှိနေကြသေးပါသူတို့ဟာထောင်တွင်းမှာမျှတတဲ့ကုသမှုတွေနဲ့တင်တော်တဲ့တရားဝင်အမှုရင်ဆိုင်ခွင့်လိုလုပ်ငန်းစဉ်ရရှိရေးတွေလည်းဆုံးရှုံးနေကြပါတယ်။ဘာပြောရမလဲအသက်သွေးကြောတွေကိုဖျက်တောက်နေတာပေါ့ဒီကကတော့ပြန်လည်တွန်းလှန်မဲ့သူတွေကိုကူညီဖို့မဖြစ်နိုင်အောင်ကျွန်တော်တို့လှုပ်ရှားနေတဲ့သူတွေလုံးဝအကြောက်တရားတွေကြီးစိုးလာအောင်ကိုကြီးကယ်ဆယ်မှုတွေမရှိတော့မင်းတို့အဖက်ဘက်ကဘာမှမရှိတော့ဘူးဆိုတော့ကဏ္ဍတွေကိုမိမောင်းထိုးပြချင်တော့ကျွန်တော်တို့ဘက်ကပရိဒတ်သမားတွေလည်းကိုကြီးချင်တဲ့စိတ်ကိုရိုက်သက်ခံရတယ်လို့ယူဆပါတယ်။ကျွန်တော်နိုင်ငံကြီးအကြောင်းကောင်းကောင်းနားမလည်ပေမဲ့အမြင်နဲ့ကိုပဲလုံးဝတစ်ဖက်ဆောင်းနေလို့လုံးဝတွေ့နေရဆိုတော့လူခွင့်ရေးဆိုတာကကျွန်တော်တို့အရင်ယဉ်ကျေးနေတယ်လို့ပါပဲ။လူခွင့်ရေးချိုးဖောက်တာတက်ကိုပဲကျွန်တော်ဘာပြောမှန်းကိုမသိပါဘူး။သုံးစရာစကားလုံးလေးရှာတွေ့ဖို့ခက်ခဲပါတယ်။